အားလုံးပဲမင်္ဂလာပါ။မေးစစ်မြန်မာစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျမတို့မေးစစ်မြန်မာ channel ကနေပရိသတ်တို့အတွက်နေ့စဉ်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့သတင်းတွေနဲ့ထူးခြားစိတ်ဝင်စားစရာ၊ဖူးထူးထားရစရာအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးနေတာဖြစ်လို့မေးစစ်မြန်မာ channel ကို subscribe လုပ်သေးရင် subscribe လုပ်ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းချက်ချင်းသိရအောင်လို့ဘေးနားကအခန်းကောင်းလေးကိုလည်းနှိပ်ပေးဖို့မေးပါနဲ့နော်။ကရရတဲ့ပြပါပဲရင်ကပြရခက်စွာနဲ့မင်းစီကိုတိုင်လာပြဿနာပဲငါလုံးစားနာတတ်ပါတယ်သူနဲ့ရှင်သူကရရပူပြီးထပ်ပါတယ်ဟုတ်တယ်မလားချစ်သူငါကိုပြောပါမတညာနဲ့မင်းပြောလို့ငါကမင်းကိုရစ်တာရဲ့ချစ်တာရဲ့ကလည်းမျက်နှာကိုပြစ်ရှာဒီလိုမျိုးဖြစ်လာတယ်ငါစိတ်ကိုလည်းငါတိပါတယ်ထိရှိတာပဲပြော့နေတယ်ငါကမင်းကိုပြင်းပြစ်ရှာတယ်ဒီလိုမျိုးပြစ်ရှိလာတယ်ငါရဲ့စိတ်ကိုတိခံမှာကွာပြော့မယ်စကားကြည့်တယ်မားတဲ့ဆိုတဲ့စကားနဲ့ထိခိုက်လာတဲ့တောင်းနဲ့ကြောက်ကြားတယ်မလည်းဖြစ်ဖြစ်နဲ့ပိုးစိတ်ကနာတဲ့တိကပါလေနားလည်းမကွာပြတညာနဲ့လို့ဆက်မှမယ်ကိုတွန်တန်ခွက်ကြပဲဆွဆက်ခဲ့တာလေကလုံးကလည်းငါပြစ်ပါပဲနင်ထားခဲ့ပါစင်စားလိုက်တာအတားပဲထင်းနိုင်ကိုကွက်ချက်စားဆိုနေမင်းကိုနိုင်ယူခဲ့တာမြတ်ဒီလိုတူတန်းနဲ့မင်းနဲ့ငါနဲ့ပတ်နာမှတ်မှာဘွားလည်းနဲ့ဝင်မလာနဲ့ငါတန်းနေပါတာရလည်းငါချန်နေကိုနေရမြန်ငါတန်းနေစုခံရဟုတ်တဲ့ငါကရှုပ်တဲ့ငါကိုမင်းဘွားတဲ့ကနေထုတ်ပဲတဲ့လူဒီလိုလူရုပ်ရဲ့လက်ထက်ကနေပြန်မတော့ကွက်နေကိုချစ်တဲ့ဒါဆောင်ပိုက်ဆိုတော့တော့ပိုက်လေးပါလို့ကျေးဇူးတင်ပါတယ်ရှင်ကပြလေးညည်းကြမှာလွင်လုံးမျောပြက်ကြိမ်ထဲမှာပဲချက်တန့်လို့သွားတဲ့ဒုံဦးချင်းငါများမလို့ခြင်းမို့ဆဲထားလို့သွားတဲ့နေဆိုးတွေဟေးတော့မရှိနိုင်တဲ့ညာဆိုးတွေအတရှိဆန်နေရင်လေဟာတာအေးတို့ငယ်ချင်းတွေပြိသာလေးကသာချင်းလေးသာသာကြပြီမကြတာကြပြီတတိယလိုက်တာတာရီယာ Bang bang